Pia Pia Yuba Buzo Bi Taya We Salai Jaya Aung Mula Nebia Desa Neku Legu Alwa Yenga Sanapa Tegu Myane Tauma Asa Naya Mula Wadawane Ala Dombia Chiya Nese Ishe Dwegu Alwe Jema Bize Adi Andrama Lajandi Ad Alome Lau Chili Chata Myadado Iria Opie Sichanda Lutai Be Hochaladando Teya Tama Miago Ayondava Sematwabe Selena you Matana in Javavi to A low Yania with the Matayana Dea Tai Jaya Lajade Alonda Amiba Nico Manama Sweeto Muro Miane Dagoa Yangonda de Daji Tam Mune had eat the Tibetan Lamadon Abovine Dagoa Lamada do Lamada Damia Yaquat do Yaquat Damia Muro do Muro da Ne do Neda Tain do Vida Kavadu Kavada Tadawa Ananda Alo Pada Lumio Makwanchavene Aluma Tadawa Ananda Kui Jamajin, Sei Chanajin, Haria Nalo A. Chilen Tanshin, Jene Pison Yavili. Shinomia Buddha Hochara Mugandi, Miatesa Dama Titanamiago, Nale, Nanai Chabasi, Nare Dile, Tijabasi, Tira Dile, Chijan Joko, Pamia Atopi. Iboa Ikanda Neve, Ria Bogodu Bogumia, Turagan Yerena Ria, a Sijiri, Picha Bazi, Lo, Tessa Drama Pin, Chismasamima, Meda Adida Meda one and a She Uswa Meda Polo Apare, Alo, Jama Chanda, Tadana Budo Munai Javazi. Meda Adida Meda one and a she usa Meda Polo Bibi Suda. To Alana Miba Nico Manama Swina Miramia, Tigri Bonimia, Jesusa, Hajaya Metea, Aluda Pia Metea Namega Badale, the Jame Shiko Taite do that. Your ballet. Avila Didiam Jesus Sachara Les, to the Dragon Alongo, the Jamini, a Limia Pew. The Jamini a lip group you had the Bokuri, Alam Chisi, Chilunlo, did they have in Jesus at the Lumayaman, no? Arabiashi or the Jamini Ali to the Nandawan Uyimo. And Nandawan Uyimo, Pure was upon, no? There was a Parame solution to a the Wiziana Piata Takan to the Madali cat with the lamp. And night I level my to sing in the mouth. Wiziana Piata Takani, to a locally cheap, a ya Lamiana, a yes Semina, a yes Shimina, no? And I do a Lamian Bucarawa Pura. Mena Garwa Pubi, Madua Limia Garwa Pubidoma to deny our sin lazy. And I go the Madali Nadaga, Mintuinia. Mintuina, me do. No, say, one of my colleagues up here, Majina, or the Jamil or Milam Mehevono. The Gara to Gara, yes, some of them are made up. Or the Jamini, you know, Mimman, Chow Joa, you know, maybe that one, you know, made like that, yeah, or Miguishi, you know, Miguli Pibidama. Madali, Mamma Majina, Millie, or the Lubia, the Chara Mobile, the Nanda we in the map, your word, Mesure, or then the Jamming Ali, or was there an Abiata Gandhi, a ya Limina, a ya Shimina, a yes Semina, a take outside the Apie,
the Karwa Butte no concept as to a diplomat, a layman Bula, General Nidai, Sadia, General Tudunia, a hotel Rapapiro. One machine a little of Major Navare, a table of Karwa Butte, a Kutama, Nagam Maidi, Shido, Karwa Butte, or Lisa Barret, Nale Barret. Kaya Limina, Yashimina. Dale limia virgino, la canera, could have delayed the Maripina, Tarana Popuri, Yashi, la canera. A dime could have named Lu Saradi, out Ion Pubirama, a limia bura, Lauchi Shikura, a limia bucarwa bura. Ara Bao, a champion, a limia bura, like a Miachano Namale Luare, the Lubi Luloga, a power of Yare, the Lubi Luloga, a power in the Ago. I will be a limia bura, Carvabura, a patch on the head. Alumida got the Germany got plenty like Yega hada Bonya Gara, Oba Yega hada Bonya Gara, Kula won the Ubadaga Damina Bodan Bodan did the Madame Madali the Loyen, Mimia Shauda, O Madali Nada. Yega hada hari luloga lubama Eya di town ne daja de ludare si de gwe Karawada bugoizore Allow di Karawada bugoiza lunga ne timya ni de Hari lubi luloga mangwe Yega hada Eya di town ne lubanga ne rama Tayatami siwai nangaye lumu yiri Adi alauti myan di de jaragane Bonya gara Bonya gara Kudo kamu mabiada bilo nede bogo de go ngada jameni ga shikode Marano The jamin shiko gandai de bogo pichine so ye namade Kudo kamu mabiada biya me Babiwa me Kudo kamu mabiada biwa Hari kudo kamu mabiada biu nede bogo de go ngada jameni ga shikode Namade no Yega hada Bonya gara Kula wanda Ubadaga Goyi tabido amyubada Dada nago Tendenga gwen sansam Nede bogo de go Ngada jamini ga shikore Ubadaga Goyi tabido ma Amyubada Dada nago sansam Nede bogo de go Baduga shikole Jamini ga shikore Obino Yega hada Bonya gara Kula wanda Ubadaga Dhammena Bodhan Bodhandi Dhammena Bodhan Bodhandi Dhammena Dayadabhin Dhammi Sanimaya Dhammi Thane Swemyo Nyadaga Rego Pyusu Sansha Lojwe Nede Unamya Nedagawa Mipago Chumwe Pyusu Sansha Jesu Sanede Dalema Dhammi Lema Rego Ngada Jamini ga shikode Dinama Dhammi Madali Hari ingato yana piezo ne bogorego Ngada jamini ga shikode Madali Tajame shiko kandai de bogosura Inga banachat ne piezo le Tongje Mai Inga banachat Namade Kudo kamu mabiada Pyuneda bogorego Badu shiko le Namane Ubadaga goyi Tabido Amyumada Dadanago Kagwe Pyusu Sansha Nede Bogorego Badu shikole Tajamini shikore Hobla Namado Dhammena Bodhan Bodhandi Denamada Madali Dhammena Bodhan Bodhandi Tayadabhin Dhammiya Lada Tama Asiwane Tami Sanimaya Tami Thane Miba Boba Swemyo Nyadaga Dogo Pyusu Chumwe Sausha Nede Unaji Dego Ngada Jamini ga shikore Miba Go Dhammiya Lada Neshabwe Chumwe Pyusu Chesu Sanede Dalema Tami Lema Dego Ngada Jamini ga shikore Tapi itu orang yang terjamin syukur kandai deh pokok dah mama baca mula. Kaya terjamin syukur kandai deh pokok deh baca deh nama deh kudo kamu miam miam piu. Nama deh barale.
အဘိဓရေတကလျာနိပမစိတ်တံနိဝရယေတံနိညကရတပုံညာပပသမေရမတိမနောတဲ့ကုသိုလ်ကောင်းမှုများများပြုရမယ်နော်အဘိဓရေတကလျာနိကုသိုလ်ကောင်းမှုများများပြုဗကြာမင်းရှိကိုတိုက်ဟုတ်မလားဒါကြောင့်မလို့ဟောဘုန်းကြီးတို့ဘုရားရှင်ကိုရောမြတ်ကြီးမာဝိရိပြမောဇတဝေရွှေချောင်းမှာကဲအောင်စံပြောမှုလတော်မူတရားရည်မြတ်စေတိုက်ကြလို့ကောသံပြီးရောက်အဲ့ဒီမှာလူနူကြီးသုဗ္ဗဗုဒ္ဓနူလိုက်တာကလည်းရွယ်မွဲလိုက်တာကလည်းတောင်းစားနေရတဲ့ဘဝလူနူကြီးသုဗ္ဗဗုဒ္ဓအဲ့ဒါတနေ့ကျတော့တောင်းစားမယ်ဆိုတော့မှထွက်လာတယ်ထွက်လာတဲ့အခါကျတော့အဲ့ဒီမှာတကားတဲ့ပရိသတ်တွေအိုးအိုးယုံယုံနဲ့တွေ့လိုက်တဲ့ဟာဟိုမှာပေးတဲ့ကံနဲ့ပွဲနေမှာပဲပေးတဲ့ကံနဲ့ပွဲနေမှာပဲဆိုတော့မှလူနူကြီးသုဗ္ဗဗုဒ္ဓအဲ့ဒီမှာတကားတဲ့တွန်းလိုက်တာဟိုကြတော့ပေးတဲ့ကံနဲ့ပွဲမှုပဲနဲ့ဖယားရှင်ကိုရောမြတ်ကြီးဓမ္မသဘင်နဲ့သွားကျုံတာကျုံလိုက်တော့ဟာဖယားရဲ့တရားပွဲပါလားအလုံးမတန်ကျုံရခဲ့မြဆုံးရခဲ့မြကောတံပြီးကြွတော့ဓမ္မသဘင်ဆင်နွှဲနေတာဘာပဲပြောပြောငါတရားနာမယ်ခဏမတောင်းရလို့မစားရလို့လည်းဥပြတ်ပြီးတော့သိချင်းသိသွားပါစေငါဒီကနေ့သိချင်းသိပြီတော့ဘုရားရှင်ကိုရောမြတ်ကြီးရဲ့တရားနဲ့ကြုံနေတဲ့အခိုက်မှာငါတရားနာမယ်လူလူကြီးသုဗ္ဗဗုဒ္ဓတရားနာမတ္တတဲ့ဘဲဝိနာနိုင်ရင်မလဲဗျာတတိယကျကုံတယ်လို့ပြည့်နဲ့နေတဲ့အခါကျတော့သူ့မှာကလည်းနူရဲဝက်ပလဲဆုပ်ပြတ်နေတော့ဘဲလို့သွားပြီးတော့မှဘယ်ရှိရတရားနာနိုင်မလဲဟိုးမတ္တရဲ့နောက်ဆုံးကနေမတ္တရဲ့ကလေးပေါ့ဒုကလေးထောက်ပြီးတော့မှအဲ့ဒါနဲ့ဘုရားရှင်ကိုရောမြတ်ကြီးကတရားဟောတယ်ဘုရားတရားဟောပြီဆိုရင်တခြားတရားမလားသစ္စာတရားလားမှတ်ထားပါယောဂီတွေဘုရားရှင်ကိုရမကြီးဒါနကတာဟောလဲဒါနတရားဟောလဲဘာသိဖို့လဲသစ္စာသိဖို့သီလတရားဟောလဲသစ္စာသိဖို့သမထတရားဟောလဲဒါကြောင့်လမ်းနာမည်ကတတိပဋ္ဌာန်လမ်းအလမတန်စက်တိမလားရှိတယ်နော်တတိပဋ္ဌာန်လမ်းဘုရားရှင်ကိုရမကြီးကတတ္တဘိက္ခေဘိက္ခဝေရိယသမသနာကာရီအယဝအမကံအနုတ္တတနိခြေသားจิตမိတော်တတိပဋ္ဌာန်မှာနေရကြကျုပ်တောင်ပြောင်းကြည့်ပေါက်လားဒီလမ်းနဲ့ပြောင်းကြည့်ပေါက်လားလမ်းနာမည်ကပါတယ်တဲကျက်ဒီမင်္ဂလာရှိဟုတ်ကွယ်တတိပဋ္ဌာန်လမ်းလို့ခေါ်နိဗ္ဗာန်လမ်းလို့ခေါ်နော်လမ်းကတော့တတိပဋ္ဌာန်လမ်းပဲလူကတော့တတိပဋ္ဌာန်လမ်းမထပ်ပဋ္ဌာန်လားတော့မသိဘူးနော်တတိပဋ္ဌာန်နိုင်ကြပါစေဗျာကောင်းပြီတော့ဘုရားရှင်ကိုရောမြတ်ကြီးကဘာတရားဟောလဲသစ္စာတရားဟောဒါနသီလသမထပရိဟိတဘယ်တရားကိုပဲဟောဘုရားရှင်ကိုရောမြတ်ကြီးကဘာသိစေချင်တာလဲဒီအမေရုပေတို့သားတို့သမီးတို့ဒီကနေ့ယနီယဝေအတိတိမတရားနာကြွားရောက်လာကြတဲ့တို့အဖေတွေတို့အမေတွေတို့သားတွေတို့သမီးတွေတို့သူတော်ကောင်းတွေကိုယ်ွယ်စိကတဲ့မြတ်စွာဘုရားဘာသိပွင့်နာလဲရဲပြောဘာသိပွင့်နာလဲသစ္စာသိမြင်တော်မူတဲ့မြတ်စွာဘုရားကသူတော်ကောင်းတို့ဘုံဘုံတို့အားလုံးကိုပါသိစေခြင်းနာဗုဒ္ဓဘောဓိယံဗုဒ္ဓဘုရားရှင်ကိုယ်တော်မြတ်ကြီးသည်သူကိုယ်တိုင်လည်းသစ္စာသိ၏ဘောဓိယံတတ္တဝဝိနည်းအားလုံးကိုလည်းပဲသစ္စာသိစေခြင်း၏မြတ်စွာဘုရားသူကိုယ်တိုင်လည်းသစ္စာသိတယ်လို့သူတော်ကောင်းတို့ဘုံဘုံတို့အားလုံးကိုလည်းပါသိစေခြင်းနာအိုးသစ္စာသိစေခြင်းနာမှလေယောဂီတို့ဘာသာလူမျိုးမခွဲခြားပဲသစ္စာသိစေခြင်းနာနော်ဗုဒ္ဓဘာသာတွေမကဘူးယောဂီတို့ရဲ့မြန်မာနိုင်ငံနဲ့တိုင်းသူတိုင်းသား135မျိုးတဲ့ကိုပဲသစ္စာသိစေခြင်းနဲ့ဒီလိုမဟုတ်ဘူးနော်ဂျပန်အမေရိကန်ရုရှားအစရှိတဲ့ကမ္ဘာသူကမ္ဘာသားတတ္တဝအနန္တအားလုံးကိုသစ္စာသိစေခြင်းလားဟိုဗုဒ္ဓဘာသာတွေမကဘူးခုကိစ္စကနဲ့ပြောမယ်ခရစ်ယာန်ဘာသာဝင်မဖြစ်ဖြစ်အစ္စလာမ်ဘာသာဝင်မဖြစ်ဖြစ်ဂျိန်းဘာသာဝင်မဖြစ်ဖြစ်မဟာမေဒင်ဘာသာဝင်မဖြစ်ဖြစ်ဘာသာဝိမု ക്തി ဘာသာမဲ့သမားပဲဖြစ်ဖြစ်မြတ်စွာဘုရားကဘာသာလူမျိုးမခွဲခြားမနဲ့အားလုံးကိုဘာသိစေချင်တာရဲရဲပြောဘာသိစေချင်တာဘာဖြစ်လို့သစ္စာသိစေချင်တာလဲသစ္စာတရားဆိုကပ္ပငြိမ်းချမ်းရေးတရားဟဲ့သစ္စာတရားဆိုဘာလဲဒါကြောင့်မလို့ကပ္ပငြိမ်းချမ်းရေးရဲ့ခေါင်းဆောင်ဖြစ်တဲ့ကပိတုကကမ္ဘာမှာလက်ပြခါလိုက်အောင်ငြိမ်းချမ်းရေးဓမ္မများကိုတိဆောက်ပေးသွားခဲ့တဲ့ကုလသမဂ္ဂအတွင်းမှုချုပ်နှစ်ကြိမ်တိုင်တောင်းကိုထမ်းဆောင်ပြီးတော့ကမ္ဘာငြိမ်းချမ်းရေးကိုပြပြင်းစွာတရုပ်ဖော်ပြီးတော့မှလက်တွေ့ဖော်ဆောင်ပေးခဲ့တဲ့ဒုပန်းတနော်သားမြန်မာနိုင်ငံသားကြီးဦးတန်းဟုတ်မလားသူရဲ့ဂုံကျေးဇူးနဲ့
တကားတဲ့စစ်ပြမဲ့ဘေးဒဏ်တွေကကင်းဝေးလို့ငြိမ်းချမ်းကြအဲ့တော့ဒီငြိမ်းချမ်းတဲ့မြတ်ဓမ္မငြိမ်းချမ်းတဲ့ဓမ္မအတိငြိမ်းချမ်းတဲ့ process ငြိမ်းချမ်းတဲ့ management ဒါတွေကိုဒီစီမံခန့်ခွဲမှုတွေဒီအတွေးခေါ်တွေဒီ leadership ဘယ်ကရတယ်လဲပေါ့အဲ့ဒါတွေဒီဒါတွေဒီအတွေးခေါ်တွေဒီအုံကျူတွေဘယ်ကရတယ်ဒါမေးတာပဲလေမေးတဲ့အခါကျတော့အဲ့မှာတခါတည်းပဲဟိုကဥတန်းကဖြေလိုက်တာပဲသူရရှိနိုင်တဲ့ဒီကမ္ဘာငြိမ်းချမ်းရေးရဲ့ငြိမ်းချမ်းရေးဓမ္မလမ်းကြောင်းငြိမ်းချမ်းရေးရဲ့လမ်းစဉ်ငြိမ်းချမ်းရေးအသိပညာသူကမြတ်ဗုဒ္ဓရဲ့သာသနာမြတ်ဗုဒ္ဓရဲ့အဆုံးအမကသူရခဲ့တာတဲ့ကျွန်တော်ဟာတဲ့ငယ်ကလေးကဘုန်းကြီးကျောင်းတွေ့ဘာတွေ့တယ်လဲတို့မြန်မာနိုင်ငံရဲ့အသက်နှလုံးဖြစ်သောဗိုလ်ချုပ်အောင်ဆန်းဟာလည်းဘုန်းကြီးကျောင်းတွေ့ပဲဘာကပညာရေးကနေပြီးတော့မှယောဂတို့ရေးရင်ကျေးလိမ္မာတဲ့ဓမ္မအသိတွေသူတို့အများကြီးမရဘူးလို့ရခဲ့လားဒါကြောင့်မလို့တို့မြေထာနေရှိကစီဝဲမတေအပေါင်းဆရာကြောင်းမှာညင်ရောက်တာရမိတ်အာနာကိုရရလူညလူလေးစားကဲဟိုတော့ကနော်ဘိုလ်ချုပ်ဒုက္ခေဥတန်ဒုက္ခေဥနုဒုက္ခေအစရှိတဲ့အဖြစ်ရှေ့တို့မြန်မာနိုင်ငံကိုအုပ်ချုပ်မမှန်သွားတဲ့ရှင်ဘီအဆက်ဆက်နဲ့နိုင်ငံအကြီးအကဲတွေတော်တော်များများဟာဘုန်းကြီးကျောင်းတွေများတယ်ဗျဟုတ်ပလားဘာကပညာရေးနဲ့ရှင်သန်ခဲ့ကြတယ်ဒါကြောင့်ဗိုလ်ချုပ်အောင်ဆန်းဆိုတော့နတ်မိတော်ရအဲ့ဒါဗိုလ်ချုပ်ကိုယ်တိုင်ပညာရေးလို့တောက်ဆိုတော်မူခဲ့တဲ့နေရာဌာနကြီးဘာကကျောင်းတော်ကြီးဒါကြောင့်ဗိုလ်ချုပ်ကခဏခဏမိကုံးပြောတဲ့အခါမှာကျွန်တော်တို့မြန်မာနိုင်ငံရဲ့စာရိတ္တပညာမြင့်တင်ရေးနဲ့နိုင်ငံတော်ရဲ့ပညာရေးကဏ္ဍနဲ့ကျန်းမာရေးကဏ္ဍကိုစာရိတ္တပညာမြင့်မားရေးကဏ္ဍကိုဘုန်းတော်ကြီးများကကျွန်တော်တို့ကိုသင်ကြားပို့ချပေးခဲ့လို့ကျွန်တော်တို့ဒီလောက်ဒီကနေ့ထိတိမ်မွေ့နှုတ်ညံ့ရေးကျေးတဲ့လူထုဖွဲ့စည်းတရက်ပေါ်ထွန်းခဲ့ရတယ်ဆိုစာရိတ္တပညာမြင့်မားအောင်သင်ကြားပေးတဲ့ဘုန်းတော်ကြီးတွေကဂုဏ်ကျေးဇူးဘယ်သူမှမေ့လို့မရပါဘူးတဲ့ဒါဗောချုပ်အကျဉ်းချင်းအဖမှန်အထက်ခဏခဏမိကုံးပြောတိုင်းဘကုံးမိကုံးပြောပွဲမှာလည်းခဏခဏထည့်ပြောသွားတယ်ဒါတန်မှန်မို့လားအရေးကြီးလို့လားဒါကြောင့်တို့မြေတန်နေရှိကစီဝဲမတ်တေအပေါင်းဆိုင်ရာကြောင်းမှာညင်ညောင်းတာယာမိတ်အာနာကိုရရွာလူများလွန်လေးစားကဲရှေ့လူကြီးလေးစားကြတယ်နော်ခုကသူနဲ့မဟုတ်ကွယ်၍နဲ့ပဲပွားစီသသမီးတို့ဘုံကြီးကြောင်းနဲ့စာမသင်တော့ဒီကြီးချင်းလိမ္မာချင်းသိမ်မချင်းနှုညချင်းဒါတွေမရှိတော့ဘူးဒါပြောတာနော်ဘုံကြီးကြောင်းနဲ့စာမသင်တော့တို့ပြမျိုးနှိကလေးတွေကတို့မေပါသာတို့မေစာကိုသင်အကောင်းမြတ်မတင်ကြပဲဒီကနေ့တလွဲစပင်ကောင်းတယ်အနောက်မြောင်ဝါရတွေကလွှမ်းမိုးလာတဲ့အခါကျတော့မိဘတွေကိုယ်တိုင်ကသားသမီးကိုအင်္ဂလိပ်စာတတ်မှခင်မိမယ်လို့ထင်တယ်အင်္ဂလိပ်စကားတတ်မှတိုင်းပြည်တိုးတက်မယ်လို့ထင်တယ်ဂျပန်နိုင်ငံကိုတွားလေ့လာစေချင်တယ်ကိုရီးယားနိုင်ငံကိုတွားလေ့လာစေချင်တယ်ဘုန်းကြီးဂျပန်နိုင်ငံမှာဘုန်းကြီးတို့ဂျပန်နိုင်ငံမှာနှစ်တိုင်းတရားစခန်းမှာတွားဖွင့်တယ်ဘယ်နေရာမှာတွားကြည့်တယ်ပြည်တွင်းထုတ်သူတို့နိုင်ငံပြည်တွင်းမှာသုံးတဲ့ပစ္စည်းမှဘယ်အင်္ဂလိပ်စာမှမပါဘူးကားမှလည်းမပါဘူးဘယ်စားတော့ကောင်မှလည်းဘယ်လူသုံးမှုပစ္စည်းမှဘယ်အင်္ဂလိပ်စာတစ်လုံးမှမပါဘူးပွားကြည့်လိုက်စံကြီးကတားကြီးဂျပန်လူကြီးပဲအကုန်လုံးရေးထားတယ်ဆိုလိုချင်တာပြောရတာအစွန်းမရောက်စေချင်ဘူးဘောပေါက်လားအင်္ဂလိပ်စာမတတ်နဲ့မဟုတ်တတ်အောင်သင်မှာတော်ပါတယ် international language ကျွမ်းကျင်တယ်ကျင့်တတ်တယ်ဝမ်းသာတယ်ကိုသားသမီးတွေအထက်တန်းရအောင်ကြိုးစားတယ်ကောင်းတယ်ဒါပေမဲ့မြန်မာပြည်မြန်မာစကားပျောက်သွားတာဝမ်းနေเสียကောင်းတဲ့အချက်ဂုဏ်ယူเสียမဟုတ်ဘူးရှင်းလားအခုက Facebook မှာတွေ့တာဘယ်ကလေးကအင်္ဂလိပ်စာဘယ်လောက်ကျွမ်းကျင်တယ်ဘယ်လောက်တတ်တယ်ဒါတွေလည်းကြွားနေကြတာပဲဟုတ်ကဲ့လားမရှက်ဘူးအဲ့ဒီအင်္ဂလိပ်လိုသာလှည့်ကျွမ်းတယ်အဲ့ဒီကလေးမြန်မာလိုဘယ်လောက်ကျွမ်းကျင်တယ်လဲဆိုတာဒီအမေထုတ်မပြရဘူးဒီဖေထုတ်မပြရဘူးဗီဒီယိုရိုက်မပြရဘူးဟုတ်ကဲ့လားမရှက်လို့လုပ်ကြတယ်ဗျာအရှက်နဲလာရင်လောကမှာလေသွားတာပဲဒါကြောင့်ယောဂီတို့ရေတရားမင်းရှိကိုတိုက်တဲ့ပုဂ္ဂိုလ်တွေမှာကုလဝန္တောဥပသကဓမ္မေနဗုဒ္ဓံဘောဇင်တိတေနမသာမေမာတလီဥပဒကဂုံကြီးတိုက်စွာမိမိရဲ့အမြတ်ဘာသာသာသနာကိုကာကွယ်ထိန်းသိမ်းစောင့်ရှောက်နိုင်တဲ့ပုဂ္ဂိုလ်ကိုငါတရားမင်းကြီးကရှိခိုးတယ်ဘုရားအောင်ဆန်းကိုတရားမင်းကြီးကရှိခိုးတယ်ဥနုကိုတရားမင်းကြီးကရှိခိုးတယ်ဟုတ်မလားနိုင်ငံကောင်းဆောင်အကြီးအကဲတွေကိုတရားမင်းကြီးကပါတယ်လေရှိခိုးတယ်ဘာဖြစ်လို့အမြတ်ဘာသာသာသနာကိုစောင့်ရှောက်ပေါ်ရကြတယ်ရှေးလူကြီးတွေမထိန်ခဲ့ဒီကနေ့ယောဂီတို့ဘုန်းကြီးတို့တက်စာတရားတွေနာခွင့်ရအောင်မလားဗုဒ္ဓယဉ်ကျေးမှုတွေဒီကနေ့ရအောင်မလားအခုလို့ဓမ္မတမေပွဲတွေဆင်နွှဲလို့ရအောင်မလားအီရန်ဘော့စနီးယားအာဖဂန်နစ္စတန်အရှေ့ပါကစ္စတန်နောက်ပါကစ္စတန်တွားကြည့်တစ်ချိန်ကဗုဒ္ဓဘာသာနိုင်ငံတွေဗျရှင်းလားအခုချိန်ဒီတရားမျိုးနားမယ်ထင်သလားနာဖို့မျောနဲ့ယောဂီတွေသင်္ကန်းဝတ်တော်မှာလုံးဝ
အဲ့နိုင်ငံတွေသွားလို့မရဘူးအားလုံးသဘောပေါက်လားဘုန်းကြီးပြောချင်တဲ့ဒီဘက်ကရှေ့လူကြီးတွေတိတ်ကြီးပြီးတော့မှလေးစားကြကောင်းတယ်ဗုဒ္ဓမြတ်စွာသာသနာနဲ့မြို့သားရင်ကြီးစားသည့်သူကိုရှိကဘူပွားလက်ထက်မှလည်းရာသည့်တံဘောထမညုံဘောအာသွန်ကျုပ်ပန်တို့ဝင်ထမ်းပြီးဆက်လက်တည်တံပါစေတော်ရှိကလူကြီးတွေဂုံကျေးဇူးကြောင့်ဒီကနေ့တို့သစ္စာတရားတွေနာနေရတာတို့ရင်ကျေသိမ်မွေးတဲ့ဓမ္မအသီးတွေတို့မရောက်လာရလားဓမ္မသမင်းတွေတို့ဆွေးနွေးခွင့်မရဘူးလားနေ့စဉ်နဲ့အများကုသိုလ်တွေလွတ်လွတ်လပ်လပ်အေးအေးချမ်းချမ်းလုပ်ခွင့်မရောက်လာရရှေ့လူကြီးတွေရဲ့ကျေးဇူးနော်ဘုရားအောင်ဆန်းတဲ့ကျေးဇူးဟုတ်လားရှေ့တော့အရှင်အရဟံနဲ့အနောရထာတို့မှာအစရှေ့ဘယင်မင်းမြတ်အဆက်ဆက်တော့လူကြီးသူမတွေရဲ့ဂုံကျေးဇူးကြောင့်မလို့တို့ဒီကနေ့အေးအေးချမ်းချမ်းနေခွင့်ရနေတာဟုတ်မလားဟဲ့အဲ့နာကိုနားလည်ရမှာကိုကတုဏမဟုတ်ွယ်၍နဘေပွားစီသာသမီတော်ဘုန်းကြီးကျောင်းနေစာမသိတော့တို့ပြေမြို့နေကလေးတွေကတို့မေဘာသာတို့မေစာကိုတရားကောင်းမြတ်မထင်ကြပဲပြင်ကလာပေးစာပထွေးကိုအလေးကရုအရေးပြု၏ပြင်ကလာပေးစာပထွေးမိရင်ဖရင်မြမစာဗမာစာကဗမာစာပေအဖေဗမာအမေဗမာဗျာသားသမီးဗမာစကားမတတ်တော့ဘူးဗျာဘလောက်ဝမ်းနဲ့စရာကောင်းတယ်နေတာကမြန်မာပြည်မှာအဝေးရကြရင်ထေအောင်မဲ့ဓမ္မတော်ဆရာတော်ဒုကြကွက်တယ်လားတပါးတဲ့ရံဖြစ်နေတယ်လို့ဒါလောက်ပြောနေတာအမေတို့ဘေတို့ကမုန်းလို့လားချစ်လို့လားရဲ့အိုးတတိပဒံလည်းကဓမ္မသမီးဟိုက်တာမွေကမိသားစုဘိတ်သိချစ်တာအများကြီးချစ်ဘလောက်ချစ်တယ်လဲဆိုစားပြီးတော့အန်ကျွေးခြင်းပဲစားပြီးတော့မလားဟဲ့စားမလားလို့အဲ့ဒါပဲလူတိုင်းစေရနာနဲ့မတန်ဘူးသူများချစ်လို့မှအန်ကျွေးတော့မစားဘူးအေးဒါကြောင့်ဒါမုန်းလို့ပြောနေလားချစ်လို့ပြောရလားတိုင်းပြည်ကိုလည်းချစ်တယ်ပြည်သူတွေကိုလည်းချစ်တယ်အားလုံးကိုချစ်လို့ပြောနေတာဘုံဘုံ2023ခုနှစ်မှတ်မိတယ်ပေါ့ကြီးအဲ့ဒါအင်္ဂလန်နိုင်ငံဝင်းဘလီမှာဒီကနေ့အဲ့ဒီအမေရိကန်မှာအခုဒီမြန်မာနိုင်ငံရောက်နေအမေဒေါက်တာနဲ့ဒေါက်တာတွတ်တင်နေဘုန်းကြီးကိုစပွန်ဆာလုပ်တယ်ဘုန်းကြီးအမေရိကန်အင်္ဂလန်နိုင်ငံကိုရောက်တယ်အဲ့ဒါယူရိုစကဘုန်းကြီးလှည့်ပြီးတော့မှတရားစခန်းနေဖွင့်တယ်အမေရဲ့ဂုဏ်ကျေးဇူးနဲ့ပြတ်ထားအဲ့ဒီမှာတရားစခန်းဖွင့်တော့အဲ့ဒီမှာဘုန်းကြီးတို့မှတ်ရအမေစုရဲ့65နှစ်ပြည့်ထင်းနေဘုန်းကြီးတို့65ဒါပဲအမေရဲ့ဒီမွေးနေ့အဲ့တော့ဝင်းဘလီမှာကျင်းပါတယ်ကျင်းပတဲ့ခါကျတော့ဆရာဥစ္စာကနောင်လည်းပါတယ်အဲ့မှာအကုန်လုံးကျင်းပကြတာကတော့ထားပါအဲ့မှာပုံမအဲ့ဒီလူဝိုင်းမှာပုံမကရမယ်ရက်ချပေးတယ်တရားဟောပေးတယ်အဲ့ဒီပွဲပြီးတာနဲ့ဘုန်းကြီးတို့မနေ့ပိုင်းစီစဉ်ပြီးတာနဲ့နေ့လည်းပဲ7နာရီကျတော့ဘုန်းကြီးတို့ဒီ straight hall တစ်ခုမှာဒါအမေနဲ့ပြည်သူများမြန်မာပြည်ရောက်သွားတဲ့ပုဂ္ဂိုလ်များတွေ့ဆုံကြတာအဲ့ဒီပြီးတဲ့အခါကျတော့ညနေပိုင်း3နာရီခွဲနဲ့4နာရီမှာဘုန်းဘုန်းတို့ဒီကုလသမဂ္ဂဒီဝန်ထမ်းအပါအဝင်ပေါ့အစရှိတဲ့ဒီနိုင်ငံတော်ဝန်ထမ်းတွေနဲ့အမေတွေ့ကြတယ်အဲ့ပွဲမှာလည်းဘုန်းကြီးတို့ရောက်တယ်တွေ့တဲ့အခါကျတော့ဒီကလေးမလေးတယောက်ကမေဆူလာပြီးတော့မှမေးတာပေါ့နော်သူသိကျင်တဲ့အချက်တွေမေးတာ तू ကဗမာလိုအင်္ဂလိပ်လိုညှပ်ပြီးတော့မှ तू ကမပြီးလိုက်ပဲမေးတာမင်းတော့ तू မေးတဲ့အခါကျတော့အမေဆူကကောင်းထောက်ပြီးတော့မှဟိုအခုမေးနေတဲ့မေကွန်းရှင်ကတဲ့မေးနေတဲ့ तू ကတဲ့ဘယ်နိုင်ငံကလဲသမီးကမြန်မာပြည်ပါစေမြန်မာပြည်ကလာတဲ့ကလေးဆိုမြန်မာလိုမေးအိုးသမီးမြန်မာလိုကောင်းကောင်းမတတ်တော့ဘာတဲ့မြန်မာဖြစ်ပြီးမြန်မာစကားပြောက်သမီးတို့အင်္ဂလိပ်စာနိုင်ငံတကာစာ international language ကြိုက်တာတွေပုံသမီးတို့တက်အမေကုံယူတယ်အမေကလေးတွေကဘာကိုရင်မောင်တတ်တာအမေကုံယူတယ်ဒါပေမဲ့သမီးတို့လေမြန်မာဖြစ်ပြီးမြန်မာစကားပြတ်သွားတာမြန်မာစာပေပြတ်သွားတာကုံယူစရာမဟုတ်ဘူးလေရှက်စရာကောင်းတယ်မမေးနဲ့မကြိုက်ဘူးလေမဖြေဘူးလေပြတ်သားတာပဲတကယ်လည်းမဖြေခဲ့ဘူးညာဒီကနေ့အမေကိုချက်ပါတယ်ဆိုတော့သားသမီးတွေသူတို့ရဲ့သားသမီးတွေကိုဗမာကြောင်းထားပြီးတော့ဘယ်လိုပုံစံမွေးနေတယ်လဲအနာဂတ်တိုင်းနေတဲ့ရင်လေးတယ်ဘုန်းကြီးပြောတာလွန်သလားဟဲ့လွန်ပါဘူးဗျာတင်ပေးပါတင်မနိုင်ငံတကာကြောင်းနေအင်္ဂလိပ်ကြောင်းနေပို့ပါမပို့နဲ့ဘုန်းကြီးပြောတာမဟုတ်ဘူးအဲ့ကလေးမြန်မာစာမတတ်တော့ဘူးမြန်မာစာကောင်းမတတ်တော့ဘူးဘလောက်ဝမ်းနဲ့စရာကောင်းလဲကဲစဉ်းစားကြည့်လေဘုန်းကြီးပြောတာလွန်သလားဟဲ့စဉ်းစားနော်တွားပြီအနာဂတ်တိုင်းမြဘယ်လိုလုပ်သွားလို့လူငယ်တွေအားကိုးရမလဲဟမ်ဟာတမင်စားရမယ်ဆိုအင်္ဂလိပ်ကြောင်းတော့အင်္ဂလိပ်ကြောင်းရေးချင်းငွေရမှာပေါ့တမင်စားမယ်အဖေရောအမေရောသမီးကလေးရောရှိတယ်အင်္ဂလိပ်ကြောင်းထားတဲ့ကလေးစားကနေဘာလုပ်လဲအာမင်
နှစ်ခုပုတ်တယ်ဘယ်ဘက်ပကုံညာဘက်ပကုံပြီးတော့အာမင်ကျေးဇူးတော်အာမင်နှစ်ခုပုတ်တယ်ထာဝရဘုရားဘယ်ဘက်ပကုံညာဘက်ပကုံတားတော်ဘုရားဝိညာဉ်တော်ဘုရားအာမင်ကျေးဇူးတင်ပါတယ်ဟာဒီထမင်းကိုထာဝရဘုရားနဲ့တားတော်ဘုရားဝိညာဉ်တော်ဘုရားခရစ်တော်သူတို့ကကျွေးတာတကယ်ကျွေးရတာကတကယ်ရှာပေးတာအဖေနဲ့အမေတကယ်ရှာကျွေးတာကကျေးဇူးတင်တာကဒါပြည့်ဒီကလေးအဖေအမေရဲ့ကျေးဇူးကိုကမ်းအောင်လုပ်လိုက်တာဘယ်သူတော့အဖေအမေရဲ့ကျေးဇူးအတိမမပြောအောင်လုပ်လိုက်တာဘယ်သူတော့မိဘကိုယ်တိုင်မိဘကိုယ်တိုင်ဒီလိုမိဘမျိုးဘယ်တရားမင်းကလာရှိခိုးမလဲသဘောပေါက်မလားနည်းနည်းရှင်းရှင်းတရားမင်းရှိခိုးထိုက်တဲ့ပုံကိုယ်တွေဖြစ်စေခြင်းလို့တိုင်းမျိုးကိုတကယ်ချစ်တတ်တဲ့လူတွေဖြစ်စေခြင်းလို့ကျေးဇူးဆက်တယ်လို့မှတ်ပါရှင်းရှင်းလားအားလုံးသဘောပေါက်ရဲ့လားဒါကြောင့်မလို့ပြင်ကလာပေးစာပထွေကိုအလေးကရုအရေးပြု၏ယခုလိုသာနှစ်ပေါင်းကြာလေမြမပြည်ပွားတိုင်ရင်သားတို့ဖယားကိုစွတ်တရားဆွ၍စွတ်လိမ်မှန်စွာမြတ်တန်ငါတီနောင်ခါသာသနာကွယ်ချောင်းတီတော့မှာဒီတိုင်းသာသွားရင်တော့အမျိုးဘာသာသာသနာပျက်စီးလို့ရေရှည်မှာပြတ်သုံးသွားမယ်လက္ခဏာမျိုးရှိတယ်ရှင်းရှင်းရလားအားလုံးသဘောပေါက်ရလားဒါကြောင့်တို့အားလုံးမိဘညီကောင်မတို့ဒါဒီကြပြလေးอ่ะဒီလင်္ကာလေးอ่ะဖုံဖုံတို့ရဲ့အနန္တတကယ်ကျေးဇူးရှင်ကျမ်းပြုအကျော်အမရပူရမျိုးမဟာခန္ဓာယုံဆရာဘုရားကြီးစာစပ်ပိတနာတော်မူသွားကြတဲ့အနာဂတ်ရင်လေးလို့ရေးသွားတဲ့စာပေပါရှင်းရှင်းလားဘုံမဆရာတော်ဘုရားကြီးရဲ့ကိုစားပြုတော်ကျေးဇူးဆက်တာပါအဲ့တော့တို့အားလုံးသူတော်ကောင်းတို့ရှိသောလူကြီးသူမတွေထားခဲ့တဲ့အမျိုးဘာသာသာလနာတို့လက်တဲ့ကြမှာကွယ်ရတော့မလားစဉ်းစားဒီကနေ့သတိပဋ္ဌာန်ဓမ္မသဘင်ကြီးအပါဝင်ဒီကနေ့ပဲဆွမ်းကပုံညဝတ္တနာအသင်းကျတော့တာမွေမြို့နယ်ဖုံဖုံရဲ့မိရင်ပါရင်ဌာနရင်းအောင်မှာဖြစ်နေပါပြီ။ဘာကြောင့်တာမွေဓမ္မဝိဟာရလမ်းတို့ဘာလမ်းတို့ညာလမ်းတို့စေတသုခလမ်းတို့စကြရမယ်ပေါ့နော်။တာမွေမှာရှိသမျှလမ်းပေါင်းစုံဖုံဖုံမဟောဘူးတဲ့ဓမ္မသဘင်လမ်းရလို့မရှိတော့တော်တော်များများဟောဘူးတယ်လို့ကြည့်လို့ဘုန်းကြီးထင်တော့တာပဲ။နောက်ကလည်းပုံညဝတ္တနာမှာလည်းပဲဘုန်းကြီးအများကြီးကျေးဇူးဆက်ခွင့်ရခဲ့တယ်။အဲ့တော့တို့အားလုံးတော်ကောင်းလို့ဒီလိုဓမ္မသဘင်ပွဲတွေကိုကျေးဇူးဆက်ခွင့်ရနေတယ်ဆိုတာရှေ့လူကြီးသူမတွေရဲ့ဂုဏ်ကျေးဇူးလက်ရှိနိုင်ငံတော်အကြီးအကဲတွေရဲ့ဂုဏ်ကျေးဇူးဆိုတော့လွယ်ပါမလားသူတို့ခွင့်မပြည့်ဘာမှလုပ်လို့မရဘူးဟုတ်ကဲ့လားဒါကြောင့်မလို့ကျေးဇူးကိုတိပြီးဘာလုပ်ရမလဲဆက်ရမှာကျေးဇူးကိုတိပြီးဘာလုပ်ရမလဲကျေးဇူးဆက်မှာအခုဘုန်းကြီးတို့ဒီတာမွေမြို့နယ်နိဗ္ဗာန်ကုသလဒါနရန်ကုန်တိုင်းဒေသကြီးတာမွေမြို့နယ်လုံးဆိုင်ရာဓမ္မရဏိနိဗ္ဗာန်ကုသလဒါနအသင်းကြီးဆိုတာတို့တာမွေမှာရှိတယ်အဲ့တော့ဒီအသင်းကြီးရဲ့အသင်းတောက်ဆိုတာလည်းဒီတာမွေမှာရှိပြီးပြင်မှာဒီအသင်းတောက်တွေကနေတော့မှဒီတတိပဋ္ဌာန်လမ်းအပါဝင်တော့ပုံညဝတ္တနာလမ်းတို့အပါဝင်တော့ကစေတသုခလမ်းတို့ဓမ္မဝိဟာရီလမ်းတို့စတဲ့ဒီဘုံဘုံတို့ရဲ့ဒီမြို့နယ်မှာဓမ္မရဏိနိဗ္ဗာန်ကုသလဒါနအသင်းတာမွေမြို့နယ်မှာအလူရှင်ပေါင်း800ကျော်ရှိတယ်အဲ့တော့အလူချင်းပေါင်း800ကျော်ကနေပြီးတော့မှလစဉ်လှူဒန်းတာအခုဒီလဆိုလို့ရှိရင်တို့တာမွေမြို့နယ်နိဗ္ဗာန်ကုသလဒါနအသင်းကြီးကဇန်နဝါရီ2020ရဲ့တလပိုင်းအတွက်ကိုတို့ဗန်မာတွန်းလိုက်တာဘုန်းကြီးမှတ်မိတာ340ကျော်တို့ဒီတလမှာတို့လှူဒန်းနိုင်ခဲ့တယ်အဲ့ဒီအလူတော်တွေနဲ့ဟိုမှာတာသမီကအစာအုပ်တွေစောက်တယ်အဲ့ဒီအလူတော်တွေနဲ့ဟိုမှာလစဉ်ဖုံမတို့တရားစခန်းတွေကျင်းပလာလိုက်တာဘုန်းကြီးတို့ဒီ2019ခုနှစ်ဇန်နဝါရီမှာဖွင့်ပွဲအခမ်းအနားနဲ့ပထမအကြိမ်တရားစခန်းကျင်းပလာလိုက်တာဒီကနေ့2020ဖေဖော်ဝါရီမှာဆို73ချိန်မြောက်တရားစခန်းမပြီးသွားပြီလစဉ်မှာယောဂီ200 300 400အမြဲတမ်းတရားစခန်းဝင်နေတဲ့ယောဂီတွေအမြဲတမ်းရှိတယ်ဒါဘုန်းကြီးတို့ဒီတာမွေမြို့နယ်လုံးဆိုင်ရာဓမ္မရဏိနိဗ္ဗာန်ကုသလဒါနသာသနာပစ္စယနုကလစဉ်ပစ္စည်းလေးပါထောက်ပံ့ရေးအသင်းဝင်အလှရှင်တွေရဲ့ဂုဏ်ကျေးဇူးပေါ့အလှရှင်တွေဘယ်လိုပဲလှူခြင်းသာသနာကိုကုလဝန္တဥပါဒကဂုံရီထိုက်စွာသာသနာရဲ့အမျိုးဘာသာတော်ကိုစောင့်ရှောက်ပေးမဲ့အခုလိုဗန္ဒာကြီးအသင်းထောက်သာသနာအကျိုးတော်ဆောင်တွေမရှိရင်ကောအလှရှင်တွေရဲ့လှူဒန်းမှုဟာပြည့်မြောက်ဖို့ရလွယ်ပါမလား။အိုးရက်တွေကကုသိုလ်ရှင်ကြီးများလှူရည်တရဲ့ပြည့်မြောက်ဖို့ရအတွက်ဗန္ဒာကြီးအသင်းထောက်များကလည်းစနစ်တကျလေးနဲ့ကိုကြီးပံပိုးဆောက်ရှောက်သာသနာကိုကာယညာဏဓမ္မဒဏတရာအားငါးပြပေါင်းဆက်ပြီးတော့မှဆောင်ရွက်ပေးတယ်ပေါ့ဟုတ်ပလားဟေဒီကနေ့ဓမ္မရဏိနိဗ္ဗာန်ကုသလဒါနတာမွေမြို့နယ်မှာဗန္ဒာကြီးနိဗ္ဗာန်ကုသလ
အသင်းဝင်အလူရှင်တွေက800ကျော်ရှိတယ်ဒါပေမဲ့အသင်းတောက်တော့အားနည်းနေတယ်လူငယ်လေးတွေအားကိုးပါတယ်အနာကတိုင်းပြည်ရဲ့မျိုးဆက်တဲ့လူငယ်တွေကိုအားကိုးပါတယ်လူလက်တွေကိုအားကိုးပါတယ်နော်ဘာဖြစ်လို့လဲဆိုတော့သာသနာကိုအခုဒီအသင်းကြီးရဲ့ဂုံကျေးဇူးနဲ့အခုလာမဲ့မတ်လ25ရက်နေ့ကနေတော့ AP 3ရက်နေ့တိအသက်16နှစ်ကနေပြီးတော့မှအသက်30အတွင်းလူငယ်အထူးတရားစခန်းမကြီးကိုကျင်းပပြုလုပ်ပေးသွားတော့မှာဖြစ်ပါတယ်ပထမအဆုံးကအချိန်ကလေး900ဘုန်းကြီးတို့လက်ခံပေးသွားမှာဖြစ်ပါတယ်ကလေး900ရဲ့တနေ့တာရဲ့အာဟာရဆေးက3000မှာရှိပါတယ်ကလေး900ဆိုတော့15သိန်းဖြစ်ပါတယ်အလူခန္ဓာမပြောပြတာနော်ပြောပြတာအလူခန္ဓာလားပြောပြလားပြောပြတာတချို့ကတို့ကလူချင်လိုက်တာဘယ်လောက်လူကမှမသိဘူးဖြစ်နေမှာဆိုလို့အလူခန္ဓာလားပြောပြလားဘုန်းကြီးအလူကိုမခန္ဓာဘူးအဲ့တော့စဉ်းစားဟိုမှာဘာတွေတေယုံညွန်းတဲ့နေရာဘာတွေတင်မှာလဲကလေးတွေကိုမနက်ပိုင်းဆိုပရိစ္ဆသမဘဝိပဿနာတရားစခန်းလူငယ်အထူးတရားစခန်းဆိုတော့အသက်16နှစ်ကနေအသက်30အတွင်းသင်ကြားပို့ချမဲ့ပညာရပ်တွေကနက်ပိုင်းဆိုပရိစ္ဆသမဘပါမယ်ဒိဋ္ဌိပြုတ်တွေပါမယ်အလုတ်တွေပါမယ်အနုမောဒနာကဏ္ဍပါမယ်ဒါမှမဟုတ်တရားစခန်းပုံစံပုံသွားမယ်နေ့လယ်ပိုင်းတဏှာကြီးကနေတော့လောကနိတိပြည်သူနိတိ38တရားမင်္ဂလာမဟာဗုဒ္ဓဝေပြီးတော့အခါကျတော့မှအနာဂတ်မျိုးဆက်တဲ့ကလေးတွေအတွက် management တို့ပါစီမံခန့်ခွဲရေးပညာသင်တန်းတို့ leadership ခေါင်းဆောင်မှုပညာသင်တန်းတို့ပြီးတဲ့အခါကျတော့ဒီကလေးတွေရဲ့အနာဂတ်မျိုးဆက်တဲ့လမ်းကြောင်းဖွင့်ပေးတဲ့အသိပညာအတတ်ပညာတို့ပေးသွားမယ်ဓမ္မသင်တန်းများဒီကြားထဲမှာဒီကနေ့မြန်မာနိုင်ငံမှာအောင်မြင်ကြော်ကြားနေတဲ့ site အမျိုးမျိုးအသီးတွေကနေအောင်မြင်ကြော်ကြားနေတဲ့ပုဂ္ဂိုလ်ကြီးများရဲ့လက်တွေ့ဘဝဖြစ်စဉ်နဲ့တကွာသူတို့ရဲ့လောကရန်တရားတွေတွေ့ကြုံခဲ့ရတယ်အောင်မြင်ခြင်းရင်ဘယ်လိုစိတ်ဓာတ်နဲ့ဘယ်လိုကြိုးစားမယ်ဆိုတာလက်တွေ့စာပေမှာအောင်မြင်သူမဟုတ်လက်တွေ့အကောင့်တွေပေါ်မြေပြင်မှာအောင်မြင်နေတဲ့ပုဂ္ဂိုလ်တွေကိုဖိတ်မှန်တကပြုပြီးတော့မှပုံမှန်တို့ကတင်ကြားပို့ကြတော့ဥမာ Mac စော်တို့လို့ပြီးတဲ့အခါကျတော့ electronics ဒီဘယ်လိုဒီတခါကြီးဆိုးလို့စသည်အပြင်တကယ်အောင်မြင်နေတဲ့ပုံကိုယ်တွေကပေါ့နော်ဒါဘုန်းကြီးတို့ကဖိမှန်တကပြုတ်ပြီးတော့မှတကယ်အမှန်မှအောင်တမားလေးဥအောင်တို့လို့အခြေခံကနေလာကြတာ UD ကမဝင်းတို့လို့ဝန်ကုန်ထိုင်းကနေပြီးတော့ဒီကနေ့မြန်မာနိုင်ငံမှာထိတ်တန်းကနေပြီးတော့မှတွတ်တက်ဝင်ပြီးတော့မှတကယ်အောင်မြင်နေတဲ့ပုံကိုယ်တွေသူတို့ဘလို့အောင်မြင်ခဲ့တယ်ဘလို့ကြိုးစားခဲ့တယ်ဘလို့ရုန်းကန်ခဲ့တယ်လမ်းဘေးကုန်ထန်းကုန်တဲ့ဘဝကနေပြီးတော့ဘာဖြစ်လို့ဒီကနေ့အောင်မြင်ကြော်ကြားနေတဲ့လုပ်ငန်းရှင်ကြီးတယောက်ဖြစ်နေရတယ်လေစသည်အပြင်ပေါ့အဲ့ဒါလေးတွေကိုသူတို့ရဲ့လက်တွေ့အတွေ့အကြုံတွေအနာဂတ်မျိုးဆက်တဲ့ကလေးလေးတွေကိုချပြပေးတာနောက်ပြီးတော့ကလေးတွေကိုကိုငွေချင်းနဲ့တန်ဖိုးဖြတ်တဲ့ကလေးမျိုးမဖြစ်စေချင်ဘူးအတွေ့အကြုံကောင်းကိုတန်ဖိုးထားတော့တခင်စိတ်ရှိတော့ကလေးတွေဖြစ်စေချင်တယ်ခုခေတ်ကလေးလေးတွေကတလွဲစပင်ကောင်းနေတယ်အလောက်ကမလို့ကိုယ့်ရည်ချင်းလည်းကိုမသိဘူးကိုယ့်ရည်ချင်းကလည်းသူများကမသိဘူးကုမ္ပဏီဝင်လိုက်တယ်ကျွန်တော်ဘယ်လောက်ပေးမှာတော့ဒါကရင်လာတာဘယ်လောက်ပေးမှာတော့ဘယ်လောက်ပေးမှာလဲဆိုတော့အဲ့ဒါကျွန်စိတ်ပြကိုငွေနဲ့တန်ဖိုးဖြတ်ပလိုက်ပြီအဲ့ဒါလူငယ်တွေမှာအများကြီးရေးကြီးတယ်ကဲကောင်းပြီထားလိုက်တော့အဲ့ဒီသင်တန်းမျိုးတွေကိုအများကြီးလူငယ်တွေကိုအမြင်ပွင့်ဓမ္မသင်တန်းတွေဗုဒ္ဓအလိုတကြခေါင်းဆောင်မှုနိပညာသင်တန်းတွေကိုအဲ့ဒီမှာတခါ10ရက်အတွင်းမှာပို့ချပေးသွားမှာဒါကြောင့်မလို့16နှစ်သားကနေအသက်30ဆိုတာပုံမှန်ပို့ချပေးမှသင်တန်းတွေအားလုံးလက်ခံနိုင်တဲ့အရေးချင်းကအဲ့ဒီအရွယ်မှာအဲ့ဒီကလေးကအဲ့ဒီသင်တန်းတက်ပြီးတော့မှအပြင်လောကကိုရောက်လာတဲ့တပြိုင်တည်း तू ဘာလုပ်ရမလဲအိမ်ရဲ့ဝတ္တရား तू ဘာလုပ်ရမလဲမိဘကိုဘယ်လိုကျေးဇူးဆက်ရမလဲရက်ရွာကိုဘယ်လိုကျေးဇူးဆက်ရမလဲရက်ရွာမှာရှိတဲ့လူကြီးတွေကဘာတွေပူပေါင်းပြီး तू ရက်ွက်ကောင်းကျိုးဘာတွေစူးစမ်းဆောင်ရမလဲအဲ့ဒီအတွေးကိုအကုန်ရပါမှာ तू ကအဲ့ဒီအသိပညာတွေလမ်းစာပြောက်နေတဲ့ကလေးတွေဂိမ်းဗိုင်းရပ်စ်ပိုကြိုက်နေတဲ့ကလေးတွေဗိုင်းရပ်စ်တပ်ပြီးမှာရှင်းမရှိလားကလေးတွေမှာလူမှုရေးဗိုင်းရပ်စ်ဖြစ်နေတယ်လူမျိုးရေးအသိပညာသေးနေတယ်အိမ်မှာဧည့်သည်ဝင်လာထားတော့မှမင်္ဂလာပါလို့နှုတ်ဆက်ရကောင်မှမသိဘူးရေတစ်ခွက်ထိုက်ရကောင်မှမသိဘူးဘယ်ဧည့်သည်ဘလောက်ကြီးတဲ့ဧည့်သည်လားနေလားသူဂိမ်းကစားမပြတ်ဘူးပြစ်ပေါ်မှာဖုံးကြောင်မပြတ်ဘူးဟုတ်မလားအဲ့ဒါလူမျိုးရေးဘိုင်းရက်ကတ်တယ်ခေါ်ကြတာနော်ဂူဟန်ဘိုင်းရက်ပဲသိနေတယ်လူသားအရင်အမြင့်ဘိုင်းရက်ကြီးဖြစ်နေတာမသိဘူးတို့နိုင်ငံမှာလူသားအရင်မြင့်ဘိုင်းရက်ဖြစ်နေတာကြားလာပြီလူငယ်တွေမှာလူသားကြီးတွေစုံရှုံးနေတယ်ဆယ်တန်းအောင်လည်းသုံးစားမရဘူးလက်ဖေးဆိုင်မှာလေးလေးပါလားတက္ကသိုလ်ဘွဲရလည်းဘာမှသုံးစားလို့မရဘူးလေးလေးပါလားအဲ့ဒီလိုကလေးမျိုးတွေတို့တတိပဋ္ဌာန်လမ်းမှာတာမရှိတာတို့တတိပဋ္ဌာန်လမ်းမှာရှိသလားဟုတ်လို့လားကဲဒါပြန်သားတွေတမီးတို့ချစ်လွန်းလို့ပုံပြောတယ်လူငယ်တွေတိတ်တို့သားတို့တမီးတို့တိုင်းပြည်ကသားတို့တမီးတို့ရဲ့လက်ထက်မှာရောက်မှာသားတို့တမီးတို့ပခုံးမှာရောက်မှာဟုတ်မလား
ဒါကြောင့်မလို့ဒီကလေးတွေရဲ့အတွေးခေါ်အမျိုးမျိုးတွေအောက်ကျသွားလို့ရှိရင်တိုင်းပြည်ရဲ့အနာကလှစရာအကြောင်းမရှိတော့ပါဘူးဒီကလေးပြန်ကြည့်လိုက်ပါဦးနိုင်ငံရေးလောကမှာလည်းလူငယ်တွေတိတ်ပါမလာတာတွေ့ရတယ်နော်စီဝါရေးလောကမှာလည်းလူငယ်တွေတိတ်မပါလာကြသေးဘူးလူမှုရေးလောကမှာလည်းလူငယ်တွေတအားမပါလာသေးဘူးဒါကြောင့်လူငယ်တွေကိုပါစေချင်တာရှုထောင့်အမျိုးမျိုးကနေပါစေချင်တယ်ဒါမှတိုင်းပြည်ရဲ့ကိုယ်စားပြုမှာကက်ကောက်မိထားလိုက်တော့တိုင်းပြည်ဟိုမှာကြည့်ဖယားရှိကိုတော်မြတ်ကြီးသူ့ရဲ့ရည်ရွယ်ချက်ကအားလုံးသောလူသားတ attva အနန္တကိုအောင်မြင်တိုးတက်ကြီးဝါစေတဲ့ဆန္ဒတွေမရှိလားရှိလားရှိတယ်ဒါကြောင့်မလို့ဘုန်းကြီးတို့လာစေဟာဒီနိဗ္ဗာန်ကုသလအသိကြီးရဲ့ဂုံကျေးဇူးနာအိုးလာတိုင်းတရားစခန်းတွေလဲလူကြီးတရားစခန်းတွေလဲဖွင့်လှစ်ပေးနိုင်တယ်လို့ဟောအခုလူငယ်အထုတရားစခန်းကြီးကိုလဲဘုန်းကြီးတို့ဖွင့်လှစ်ပေးနိုင်တော့မယ်ဒါပါလေဥပဒကဂုံကြီးထိုက်တဲ့ကုလာဝွန်သောဥပဒကတရားမင်းရှိကိုတိုက်တဲ့ဂုံကျေးဇူးနဲ့ရှိနေတဲ့ပုဂ္ဂိုလ်တွေဥဆောင်ကောင်းရွက်ပြုနေတဲ့အတွက်ကြောင့်တို့ဒီလုပ်ငန်းတွေအများကြီးလုပ်လို့မရလားရသာသနာပြုတာဖုံဖုံတစ်ပါးတည်းပြုလို့ရမလားနာဂရနာဂရဇာဥပောအညညာဒိဋ္ဌိတာအာရတေယလို့သတ္တမယောဂကေမမနုတရဆရာတကလက်တက်ညီကိုမလို့လားလို့သလားလို့တယ်ဗျာဓမ္မေနဗုဒ္ဓံဘောသန္တိတိနမသမေမာတလိဓမ္မေနတရားတပြည့်ဗုဒ္ဓံဘောသန္တိဩတမိတာဇနိမယဖေဖေမေမေဥကြီးဦးလေးတော်ကြီးတော်လေးဆွေမျိုးညာတကအပေါ်မှာတရားတစ်ဖြစ်စီမံခန့်ခွဲအုပ်ချုပ်ပြီးတရားတစ်ဖြစ်ရှာဖွေကျွမွေပြုစုစောင့်ရှောက်နေတဲ့အိမ်တောင်ဦးစီးတွေကိုငါတရားမင်းကြီးရှိခိုးတာတဲ့ဟောတရားတစ်ဖြစ်ရှာဖွေပြုစုစောင့်ရှောက်နေတဲ့ပုဂ္ဂိုလ်ဘယ်သူကရှိခိုးလဲမိဘကိုကျေစုဆက်နေတဲ့သာသမီတွေကိုဘယ်သူကရှိခိုးလဲတရားမင်းကြီးကရှိခိုးတယ်တဲ့ဗျာဒါကြောင့်သားတို့သမီးတို့ရေအဖေတို့မေတို့တရားမင်းရှိခိုးခံတိုက်တဲ့ပုံကိုယ်တွေဖြစ်ချင်တယ်ဆိုရင်မိဘကိုလည်းကျေးဇူးဆက်ရမယ်သားသမီးကိုလည်းပဲဓမ္မိယလတ္ထတမာအာဇီဝပါရိသုတ်တိဟိလားတဲ့ကောင်းရောင်ကောင်းဝယ်ကလေးနဲ့ရှားပွေကျွမှုပြုစုစောင့်ရှောက်နေတဲ့ပုံကိုယ်တွေကိုဘသူကရှိခိုးလဲတရားမင်းကြီးကရှိခိုးတာဘသူတဲ့ငါဒီမှာပြီးတော့ငါသားလေးခါလာဖို့ဝမ်းပေါ်အရေးကြီးတယ်ကွာဆိုတော့မှအစိတ်တွေရောင်းနေတဲ့ပုဂ္ဂိုလ်ဖေရတရားမမရှိခိုးဘူးဟုတ်လားပြီးတဲ့အခါကျတော့လက်နဲ့ခရမင်းကြောက်တွေရောင်းဝယ်ပြီးတော့ရလာတဲ့အမြတ်စွန်းတဲ့ကျွမှုပြုစုဆောက်ရှောက်တဲ့ပုဂ္ဂိုလ်တွေအဲ့ဒါသာသမီနဲ့မိဘကိုကြောကိုတတ်ပြီးတော့မှချော့ပြီးတော့အစိတ်ကျွေးနေတာနဲ့အတူတူပဲအဲ့ဒီပုဂ္ဂိုလ်မျိုးတရားမင်းကြီးမရှိခိုးဘူးရှင်းမရှင်းလားသူများအသက်ကိုသတ်ပြီးတော့မှရရှိလာတဲ့ပစ္စည်းနဲ့မိဘကိုကျွေးမှုပြုစုဆောက်တဲ့တရားမင်းကြီးရှင်းမခိုးဘူးအလေးမြတ်မပြုဘူးအတိမမပြုဘူးဒါမျိုးတွေရှင်းရှင်းလားဓမ္မေနဗုဒ္ဓံဘောသေနိတေနမသမေမာလတိကောင်းရောင်းကောင်းဝယ်လေးပေါ့ဗျာတို့နိုင်ငံမှာကောင်းရောင်းကောင်းဝယ်လှုပ်ရှားလို့အောင်မြင်တိုးတက်ကြီးပွားနေကြတယ်အများကြီးမရှိပါရှိလားအဲ့လိုကောင်းရောင်းကောင်းဝယ်နဲ့ပြုစုစောင့်ရှောက်နေတဲ့အိဥနတ်ကြီးဖြစ်တဲ့ဦးမိုးမြင့်ကိုတရားမင်းကြီးရှိခိုးတယ်ဦးဆိုင်ကိုတရားမင်းကြီးကရှိခိုးတယ်ဒေါ်ဧတိရာကိုတရားမင်းကြီးကရှိခိုးတယ်လင်းနမယတင်မြတ်နေရင်တရားမင်းကြီးကရှိခိုးတယ်လင်းနမယစိတ်ကောင်းထားလို့လင်ကောင်းမယနိဗ္ဗာန်သွားဟောဗျာဗါလဲလင်ကောင်းမယနိဗ္ဗာန်သွားမယကောင်းလင်နိဗ္ဗာန်ဝေးနဲ့တရားမင်းရှိခိုးခံတိုက်တဲ့ပုဂ္ဂိုလ်ဆိုတာကလင်ကောင်းမယနိဗ္ဗာန်သွားမယကောင်းလင်နိဗ္ဗာန်ဝေးလင်နဲ့မယရန်ဖြစ်ညာမယနဲ့လင်ဒေအိုဝေးတို့တော်ကောင်းတွေကနိဗ္ဗာန်သွားမှလားဒေအိုးဝင်မှလားနိဗ္ဗာန်သွားမှာပါဗျာမှားမှာဆိုလို့ဘယ်သွားမှလဲကဲနိဗ္ဗာန်သွားမယ်ဆိုဓမ္မိယလတ္တပြုဖို့မလိုလားလို့လားရှင်းသွားနောက်လိုက်ညီဖို့သိလို့တယ်နော်ဒါကြောင့်ကိုမုံမျိုးကျေးဇူးအများကြီးတင်ပါတယ်ပြီးတော့ကိုဆိုင်တို့မသိင်ကြီးတို့တို့ဒီမှာတာမွေမှာဓမ္မရနိဗ္ဗာန်ကုသလဒနာဘာနာကြီးအသင်းတော်တွေအများကြီးကျေးဇူးတင်ပါတယ်အသင်းဝင်တွေအားလုံးကလည်းကျေးဇူးအများကြီးတင်ပါတယ်သူတို့ရဲ့ဂုဏ်ကျေးဇူးနဲ့ဘုန်းကြီးတို့ဒီကနေ့လူငယ်အထူးတရားစခန်းနဲ့ဘုန်းကြီးတို့ဖွင့်လှစ်ပေးနိုင်တော့မယ်လူကြီးတွေအခုဆိုလို့စဖွင့်ကြတဲ့ကနေဒီကနေ့ဒီလူ4000ကျော်5000ရဲ့နှလုံးသားတွေကိုတစ္ဆာအသိဉာဏ်နဲ့အများကြီးဘုန်းကြီးတို့ပေးဆောင်ခွင့်ရခဲ့ပြီဒါဂုဏ်ကျေးဇူးတွေနည်းတဲ့ကုသိုလ်တွေမဟုတ်ဘူးနော်တာမွေမျိုးနယ်ကနိဗ္ဗာန်ကုသလအသင်းတွေတိတ်ကုသိုလ်များတယ်ပြီးတော့ဗန္ဒာကြီးအသင်းတော်အကျိုးတော်ဆောင်တွေအလမတန်မှကျေးဇူးများတယ်ဟိုမှာကြည့်ဖယားရှိကိုတော်မြတ်ရဲ့သစ္စာတရားတွေဟောပြီးဗာတရားတွေဟော
ဟောလူလူကြီးသုံးပါးဗုဒ္ဓကတရားသွားနာပြီနာတော့မြတ်စွာဘုရားကသစ္စာတရားဟောသစ္စာကဗမာရှိတာလေခန္ဓာမှာရှိဟဲ့ရဲပြောသစ္စာကဗမာရှိဟောဒါယောဂီတို့ဘုရားအခုတရားလည်းခန္ဓာမနပါဟာအချင်းချင်းလိုက်တော့ဘာနဲ့ပါယုံနဲ့နဟေ့ဘာနဲ့ပါလဲဟဲ့အိုးကျန်ယုံနဲ့နခန္ဓာ၅ပါးဒီတိုင်းပဲယောဂီတို့ဘုရားခန္ဓာကြီးယုံနဲ့နှစ်ပါးခန္ဓာ၅ပါးရှိသလိုလူလူကြီးသုံးပါးဗုဒ္ဓမှာလည်းခန္ဓာ၅ပါးယုံနဲ့နှစ်ပါးပဲအခုတရားနာတဲ့ခန္ဓာကိုယ်ထဲမှာနားတယ်တုံနေခြင်းနဲ့ကြိုက်တယ်ခဲ့တယ်ရားတယ်အောက်နဲ့ပူတယ်အေးတယ်လွတ်တယ်ညင်တယ်တောက်တယ်တင်းတယ်ခန္ဓာကမပြဘူးလားဟောပြလိုက်လို့ရှိရင်နားတုံခြင်းကြိုက်ကြလေးများပေါ်လာရင်သူတော်ကောင်းတို့နေရတာချမ်းသာလားဆင်းရဲလားအောင့်လာရင်လဲနားလာရင်လဲကျင်လာရင်လဲဦးလာရင်လဲဆင်းရဲတယ်နားတုံခြင်းကြိုက်ကလေးပေါ်လာရင်ဆင်းရဲတယ်ဆိုတာကသူတော်ကောင်းတို့ကြီးချီးမြှောက်ခံလားနှိမ့်ဆက်ခံအောင့်နာလေးပေါ်လာရင်လဲကျင်နာလေးပေါ်လာရင်လဲဒါကြောင့်မြတ်စွာဘုရားကတတ္တဘေကွေဘေကိုဝိရိယသမသနာကာရီအယံဝအမကနုသသနိတတ္တောတတိရှိသည်ဖြစ်၍တတိပဋ္ဌာန်ကိုပြောနေတာတတ္တောတတိရှိသည်ဖြစ်၍သမသနာကာရီပညာဉာဏ်အစဉ်ကြီးရှိသည်ဖြစ်၍ဝိရိယနေကြယောဂီတို့တတိပဋ္ဌာန်နဲ့နေကြဘာနဲ့နေကြဒါကြောင့်မလို့ဒီကြောက်ကလူတွေဒီမှာဒီလမ်းပေါ်ကလူတွေဘုရားစကားနားထောင်တာတတိပဋ္ဌာန်နားပေါ်ရွေးလာနေကြတာတတိပဋ္ဌာန်နဲ့နေကြဆိုတာခန္ဓာပေါ်ဘာရအောင်နေလို့တော့ခန္ဓာပေါ်ဘာရအောင်လဲဒီတကြောင့်ကျင်မှန်းသိလိုက်တာကတတိပဋ္ဌာန်ကျင်မှန်းသိလိုက်တာကကျင်တာလေးကိုကြည့်တော့နှိမ့်ဆက်ပြန်ပြီလို့ဆုံးဖြတ်လိုက်တာကတတိပဋ္ဌာနာဘာဝနာတဲ့တတိပဋ္ဌာန်ဆိုတာကသမထတတိပဋ္ဌာနာဘာဝနာကဝိပဿနာနာမှန်းသိတာကတတိနှိမ့်ဆက်ပြန်ပြီလို့ဆုံးဖြတ်လိုက်တာကပညာကျင်မှန်းသိတာကတတိနှိမ့်ဆက်ပြန်ပြီလို့ဆုံးဖြတ်လိုက်တာကပညာတတိနဲ့ပညာတတိကသမထပညာကဝိပဿနာတတိကသမထပညာကပေါင်းလိုက်တော့သမထနဲ့ဝိပဿနာဒါဖြင့်နှိမ့်ဆက်ခံရတဲ့ခန္ဓာကြီးကဘာသစ္စာဒါဖြင့်အမေတို့ရေခေါင်းလေးများကြိုက်လာရင်ဘယ်လိုဆုံးဖြတ်မလဲနှိမ့်ဆက်ပြန်ပြီဟဲ့သားတို့သမီးတို့ရေခါလေးများနာလာရင်ကောခြေထောက်ကလေးများကျင်းလာရင်ကောဒူကောင်းလေးများအောင့်လာရင်ကောဦးလာရင်ကောနားလာရင်ကောဟေ့ဘယ်သူလဲနှိမ့်ဆက်ခံတာဒါကြောင့်နှိမ့်ဆက်ခံရတဲ့ခန္ဓာကြီးကဘာသစ္စာနှိမ့်ဆက်ပြန်ပြီးသိတဲ့ဉာဏ်ကမေဃသစ္စာနှိမ့်ဆက်ပြန်ပြီးသိတဲ့ဉာဏ်ကဘယ်သူလဲနှိမ့်ဆက်ခံတာခန္ဓာရဲပြောဘယ်သူလဲနှိမ့်ဆက်ခံတာခန္ဓာလို့သိကြတဲ့ကငါနာလိုက်တာငါအောင်လိုက်တာငါကြိုက်လိုက်တာငါခဲလိုက်တာဆိုတဲ့ဧတမမဧတဟမသမိဧတမေအတ္တငါဆွဲတိလာပါဦးမလားခန္ဓာပေါ်ဘာရောက်လို့ဒါကြောင့်သူတော်ကောင်းတို့ရေတွားရင်လာရင်နေထိုင်စားရင်တောက်ရင်လည်းလေဈေးထဲသွားရင်ခါလေးများတွားရင်လာရင်မြက်ကနေဖြစ်သွားရင်ဘယ်လိုဆုံးဖြတ်မလဲနှိမ့်ဆက်ပြန်ပြီဒါအရေးကြီးဆုံးပဲနော်ဒူကောင်းလေးများနာသွားရင်ရောရေလေးများစာလာရင်ရောတီးလေးများပေါက်ချင်လာရင်ရောမျိုးချင်လာရင်ရောယိုချင်လာရင်ရောအောင့်လာရင်ရောနာလာရင်ရောပူးလာရင်ရောဒါဖြင့်ခန္ဓာကဘယ်ဓမ္မလေးပေါ်လာသူတော်ကောင်းတို့တလုံးနဲ့ဆုံးဖြတ်လိုက်တာဘယ်လိုဆုံးဖြတ်မလဲဒုက္ခသပိလနတ္တောဒုက္ခသဒုက္ခသစ္စာပိလနတ္တောကိဉ္ယပုဂ္ဂိုလ်ကိုညတမပဲအမြဲနှိမ့်ဆက်တတ်တဲ့အ내သဘောဒီ၎င်းခြေသားจิตသမီးတို့ခန္ဓာကိုယ်ထဲမှာနာတာအောင့်နာဒုနာကျင်နာကြိုက်တာခဲ့တာပေါ်လာရင်ဘယ်လိုဆုံးဖြတ်မလဲနှိမ့်ဆက်ပြန်ပြီရဲပြောဟေ့ဘယ်သူလဲနှိမ့်ဆက်ခံရတာခန္ဓာဘယ်သူလဲနှိမ့်ဆက်ခံရတာနှိမ့်ဆက်ခံရတဲ့ခန္ဓာကြီးကဘာသစ္စာနှိမ့်ဆက်ပြန်ပြီးတဲ့ဉာဏ်ကမေဃသစ္စာဘယ်သူလဲနှိမ့်ဆက်ခံရတာခန္ဓာလို့သိကြတဲ့ကငါနာလိုက်တာငါအောင်လိုက်တာငါကျင်လိုက်တာငါခဲလိုက်တာဆိုတဲ့ငါဆွဲဒိဋ္ဌိလာပါအောင်မလားဘယ်သူပြုတ်တာလဲဒိဋ္ဌိပြုတ်တာဘယ်သူပြုတ်တာလဲဒိဋ္ဌိပြုတ်တယ်ဆိုတာပုရိယသစ္စာသိတာပေါ့ဘာသစ္စာသိတာလဲသမုဒယရရဲ့ချုပ်ရငြိမ်းရသိရကဘာသစ္စာသစ္စာဘယ်နှချက်အဲ့ဒီမှာလူလူကြီးတုပ္ပဗုဒ္ဓယောဂရုရဲ့ဒေသနာဉာဏနုတာရိနာဉာဏပိသင်တတ္တဉာဏုတ္တဟောတိဒေသနာဉာဏနုတာရိနာဒေသနာဉာဏ်ကိုအစဉ်လျှောက်တဲ့ဉာဏ်ဉာဏ်သည်ပိသင်တတ္တခန္ဓာတွင်တော်လွတ်သည်ဖြစ်၍နာကတရားနာဉာဏ်ကခန္ဓာလဲနာကဉာဏ်ကအခုဘုံဘုံကယောဂရုကျေးဇူးဆက်နေပြီလေခန္ဓာကိုယ်မှာတရားလေးနာနဲ့6ပညာကျင်းလာရင်ဘယ်လိုဆုံးဖြတ်လိုက်လဲရဲပြောဘယ်လိုဆုံးဖြတ်မလဲခါလေးများအောင်းလာရင်ညောင်းလာရင်နားလာရင်ပူးလာရင်တရားဟောကြားသွားရင်မလုံး
ဆက်ပြပြီးတော့ဘလို့တဲ့ဒါပေမဲ့ခန္ဓာကိုယ်ကပူတာအေးတာလွတ်တာညင်တာတောက်နေတာပေါ်လာရင်ဘလို့ဆုံးမြတ်မလဲဟဲ့ဘယ်သူလဲနှိမ့်ဆက်ခံရတာဩနှိမ့်ဆက်ခံတဲ့ခန္ဓာကြီးကဘာသစ္စာနှိမ့်ဆက်ပြန်ပြီးတဲ့ဉာဏ်ကသေသွားတဲ့ဒိဋ္ဌိအစရှိတဲ့ကိလေသာတွေကသမုဒယရဲ့ချုပ်ရငြိမ်းရတရားကသစ္စာဘယ်နှချက်တရားနာနေတဲ့ခန္ဓာပေါ်ပါရဩတဲ့ဝိပဿနာဆိုတာကခန္ဓာပေါ်မှာထူသောအမြင်တဲ့ခန္ဓာပေါ်မှာထူသောအမြင်ဆိုတာနာရင်နာတယ်လို့သိတာကိုဒါဝိပဿနာအသိလို့မခေါ်ဘူးနာနေတာလေးပေါ်လာနှိမ့်ဆက်ပြန်ပြီးလို့ဆုံးဖြတ်တာဝိပဿနာအသိဝိပဿနာအမြင်ဝိပဿနာဉာဏ်ဆိုတာအဲ့ဒါပြောတာဗျသူတော်ကောင်းတို့ဝိပဿနာကမထရန်ထိုင်တာကိုပြောတာမဟုတ်ဘူးနော်၄နိုင်၅နိုင်7နိုင်15နိုင်ထိုင်တယ်မှာဝိပဿနာဖះအဲ့လိုမဟောတာဘူးရှင်းလားတလွဲဆိုရင်မကောင်းမထိုင်ရဘူးလို့ဘုံဘုံပြောတာမဟုတ်ဘူးထိုင်ရမယ်တိုးတော့လွန်ကဲကဲပြောတာမဟုတ်ဘူးမြတ်စွာဘုရားရှင်းလားမထိုင်နဲ့မရှုနဲ့မကြိုးဖះအဲ့လိုမဟောတာဘူးထိုင်မှာကြိုးစားပါရှုပါထိုင်ရင်လည်းရှုတတ်မယ်တွားရင်လည်းရှုတတ်မယ်စားရင်လည်းရှုတတ်မယ်အေးရင်လည်းရှုတတ်တတိပ္ပံတရားဘယ်နှပါလဲ၄ပါးဣရိယာပုဘယ်နှပါလျှောင်းထိုင်ရသွား၄ပါးသောဣရိယာပုရှင်းလားခန္ဓာကရက်နေရင်လည်းနှိမ့်ဆက်မှာပဲတွားနေရင်လည်းစားနေရင်လည်းအိတ်နေရင်လည်းလျှောင်းနေရင်လည်းဟုတ်တရားနာနေရင်တော့ဘာလုပ်တာလဲနှိမ့်ဆက်နေတာဘုံဘုံပြောတာမယုံနဲ့ခန္ဓာပြောတာယုံရှင်းလားဗုဒ္ဓဘာသာမမဟုတ်အစ္စလာမ်ပဲဖြစ်ဖြစ်ခရစ်ယာန်ပဲဖြစ်ဖြစ်ဂျိမ်းပဲဖြစ်ဖြစ်မဟာမေရပဲဖြစ်ဖြစ်ဘာသာဝိမု ക്തി ပဲဖြစ်ဖြစ်ခန္ဓာရှိရင်ဘာလုပ်ခံမှာလဲဘာဘောသူတော်ကောင်းတို့ရဲ့ခန္ဓာရှိရဲ့ဘာရှိလို့နှိမ့်ဆက်ခံခန္ဓာလို့သိကြတဲ့ကဒိဋ္ဌိပြုတ်တယ်ဗျာနှိမ့်ဆက်ပြန်ပြီးလို့သိလိုက်ကြတဲ့ကတန်တရားဝိသေကိစ္စသိတာဗျာခန္ဓာပေါ်ဘာရောက်လို့ဟောဒိဋ္ဌိနဲ့ဝိသေကိစ္စပြုတ်တော့ဘာတည်တာလဲသောတာပန်တည်တာအမှန်အနာအောက်တရားကောလူလူရှိသုံးပါပုံတာယောဂီတို့ရေနာဂတရားနဲ့ဉာဏ်ကခန္ဓာလက်ရင်းနဲ့ဖြစ်ပြမြင်မုံဆိုသစ္စာစိုက်ပြီးတော့အမှန်သောတာပန်တည်တာပဲဘာတည်တာလဲသောတာပန်တည်တဲ့အခါကျတော့အော်သူတည်တဲ့တရားဘုရားကိုရှောက်ချင်လိုက်တာသူမြင်သွားတဲ့တရားလေးပေါ့နော်ဘုရားကိုရှောက်ချင်လိုက်တာခန္ဓာပေါ်ဘာရောက်လို့ခန္ဓာပေါ်ညာရောက်သစ္စာစိုက်ဒိဋ္ဌိပြုတ်တော့သောတာပန်တည်သူတည်တဲ့တရားလေးဘုရားကိုရှောက်ချင်လိုက်တာဒါကြောင့်မလို့လေခဏဒီတာမွေမြို့နယ်လုံးဆိုင်ရာဓမ္မရတ္တိနိဗ္ဗာန်ကုသလဒါနအသင်းကြီးရဲ့ဂုဏ်ကျေးဇူးနဲ့ဘုန်းကြီးတို့ဒီလေကူဓမ္မရန်တီအမြန်လက်မှန်တန်တစ်ပြီးမှာဘုန်းကြီးကနန်းတော်ကြီးတို့တိဆောက်ထားတာတို့ဝင်းကြီးချုပ်ဆိုလို့ရှိရင်ဒါနေပြီးတော့တခါလေးလေးနဲ့ပြန်လာတယ်တခါလေးကြောက်လို့ရှိရင်သူကားနဲ့ပြန်လို့ရှိရင်ကျောင်းကိုသူအမြဲတမ်းဝင်လာဟုတ်စက်တီရှိလိုက်တာတဲ့တပည့်တော်လေးတဲ့ဟိုတိတ်ချက်တီရှိတာပဲတဲ့ဒီကျောင်းကြီးကိုသာသနာမြေရဖို့ရပြီးလက်မှတ်ထိုးပြရတယ်လေးတဲ့ထိုက်တန်လိုက်တာဗျာတဲ့နှစ်တုအတွင်းတော့မှတကယ်ကိုရန်ကုန်မြို့ကိုဝင်လာရင်နန်းတော်ကြီးတွေဝင်လာရတယ်လို့ပဲစိတ်ကိုအေးချမ်းနေတာပဲတဲ့စနစ်ကလည်းသိကောင်းတာပဲတဲ့မန္တလေးမြို့ကြီးကိုကျုံနေနေပဲဘုန်းကြီးလည်းရှေ့မှာကျုံနေရလဲလုပ်ပေးထားတဲ့အခု landscape တွေလုပ်နေပြီအခုတကနန်းတော်ကြီးလိုပုံစံမျိုးလိုအထက်မှာဆိုလို့ရှိရင်ပကံအင်းဝတရဥစသည်အပြင်လက်ရတွေဒီရှေ့မြင်မှလက်ရမှုတွေအကုန်လုံးထည့်ပေးထားတာဘာကြောင့်အနာဂတ်မျိုးဆက်တွေကလေးလေးတွေကိုအတွင်တရံအပြင်လည်းပဲအမျိုးဘာသာတာနာကိုစောင့်ရှောက်စေခြင်းနဲ့ဟုတ်မလားအဲ့ဒီအသိပညာတွေရစေခြင်းလို့အဲ့ဒီမှာဘုန်းကြီးအကုန်လုံးထည့်ပေးပြီးတော့မှအကုန်ချက်ကင်မရာအပင်မကင်မရာမှာချက်နက်ဘုန်းကြီးတို့ပညာရှင်များနဲ့ညှိနှိုင်းပြီးတော့ကြိုးစားပြီးတော့ဆောင်ရွက်ပေးနေတာအနာဂတ်မျိုးဆက်တွေအတွက်ကလေးတွေကိုကြောင်းမှာပြောစေခြင်းနဲ့ဗုဒ္ဓတရားတော်မှာပြောစေခြင်းနဲ့ဘာသာတိတရားမှာမျက်နှိုးစေခြင်းနဲ့ကလေးတွေကိုအားလုံးသဘောပေါက်ရလားဒါမှအနာဂတ်ရဲ့လှပတဲ့တိုင်းပြည်ကိုပြုစုပြောတာမဲ့လူငယ်တွေဖြစ်မှာပေါ့ယနေ့လူငယ်နောက်ဝင်လူကြီးငယ်စဉ်ကာလကမိပါတို့တတ်မသိစေစေကရန်သူတွေညံရှိသူဘိုးလူတွေပွဲကြော်မဝေးဟင်းသာခွင်တောင်းစီပြလွာလေပိချေရှိနေပုံမှုနေအော်ရိုက်ပြိုင်နေတူစွာတဲ့ကလေးတွေကိုငယ်စဉ်ကတည်းကလိမ္မာအောင်ရင်ချအောင်သိမအောင်နှုတ်ညံ့အောင်သိမပေးနိုင်တဲ့မိဘဟာသာသမီရဲ့ရန်သူဘသူရဲ့ရန်သူအိုးတို့မိခင်ပါသေးကျေးဇူးရှင်တို့သာသမီနဲ့ပတ်သက်ရင်လေမိတ်ဆွေဖြစ်ချင်သလားရန်သူဖြစ်ချင်သလားမိတ်ဆွေဖြစ်ချင်ကလေးတွေကိုဘာသာရည်ကျင်းမှုအမွေနဲ့ရအောင်စူးစမ်းပေးရမယ်နော်အားလုံးသဘောပေါက်ရလားအိုးတိတ်တက်စေချင်တာပဲကလေးတွေကိုတိတ်ချစ်တာဘုံဘုံတို့ကဒါကြောင့်မလို့လဲဒါပြုစုပြောတော်ပေးနေတယ်လို့ဒါလည်းပဲဒါတာမွေနိဗ္ဗာန်ကုသလဒါနအသိဉာဏ်တာမွေရက်ွက်သူရက်ွက်သားမြို့နယ်လမ်းတကာလမ်းကအားလုံးတော့သူတော်ကောင်းတွေဂုံကျေးဇူးပါဗျာကျေးဇူးကိုသိရမယ်သိပြီးပြန်ပြီးဘာလုပ်ရမလဲစိုက်ရမယ်အဲ့ဒီကျေးဇူးတရားကိုဖော်ထုတ်ရတဲ့တတိလည်းရှိရမယ်ဒါတာမွေမြို့ဒါကြောင့်တာမွေကတရားပွဲတောင်းနိုင်ဘုန်းကြီးအတက်နိုင်ဆုံးပင်မနေပင်မမစေဒီတစ်ခါလေးတရားပွဲတွေထပ်သွားတယ်ပင်မနေပင်မမစေတာမွေတော့သိသိကွာဒီလိုကိုထားလိုက်တယ်ပြုံလား
用哪路？大木说都对的。不是做那么今天他妈来大木苗，不是苗就是啥个嘞？好比喏，给大家们说啊，冷没办你个嘛那嘛的，这他阿个大家们呢，大家们个那个都对他这样的哟，小妹啊，对，路去都巴不得，小妹说了，大家们个搬这个来真呐，真呐，哈，旁边别路巴嘞，路开着，阿妹啦，其实路去都巴不得，而且他妈的给路巴啦。ngã tu cái này thì sanh ta ôm ấy, thì mình bông nái yang sống sen na đấy cái giờ lan rồi đấy cái giờ đó, alu tengah je chỉ là quá, nulai dah le jual lu bala, hậu dah le, juga ada dong tu mia ko makau, ni segala ni se mau biar tu yoga so, tanah se tu mana ni kisah yoga ko, cuma ada dong tu mia ko makau macam ni lama, tu mia ko ni segala, cuma aku nuju web le so biar nak buat macam apa pun ya. Cuma ada kan mana ni jika di kene miun ni ada mah buat kana jara apa ya. Cuma ada kan lucu saja bikannya sonja jem perayaan longan ni. Alum mana aneh kere ada. Cuma aku moya lah apa ya. Cuma ada kan amnya acu sauna perayaan longan ni. Panai atendau longan ni. Tunya aku lucu ang tanya ang siswa tay tu mereka longan ni. Ni masuk longan ni. Perayaan lengan, cina bahama melukai lu, cina aku tiada kau coba apa ni ada apa? Anu kau bawa lagi. Tapi acubi mana ni, alu la acau jula. Ibya kami awak cina cina tanah nuya weno. Muai ni dah lebih cina tanah lebih. Acau coba biar beda nama le. Oh, terus biar kami awak cina. Yoga le piang kubi biar. Sungguh yang nak le desikai biar. Ha. Kami tahu malah kami ada cina dekam malah berdua. Guma sadu lah, kami ada orang tu bawa kau ni. Ikan nak kami acau tu kurus siam, kami acau siapa balu cina lebih. Udah me lagi ajar dia, tahu ni, kami tidak nak cakap lumai. Cina, paman si guna tahu sana ni pun, apa sih tu lumai. Dia kami balu cina. Oh, tu cama bau dah, kami aku biar lah. Cina dia biar lah, biar dia orang biar lah. Ada lebih cina, apa cina? Oh, kami cama bu. Aku kami aku dia orang biar mau bulu biar. Oh dah awan nam badadi, kaya Yesus mereka itu kau piok kaina. Kami aku nak kaya ada tisat dia aku nik bayar jom dia mau bulu piok. Oh, piok kaina. Bila kaya tu kami aku tu ada tangaru, alakat tangari mau alakat tengah mana kerong itu piok. Kami paya dia tangga. Adi yeranam ni tu mahu kami pimas sokame. Tadi ni biar, ada yang nak dia tu macam Yesus macam, tunggu tunggu lah biar. Kami aku, sungguh yang nak lihat di sini cuba me. Alu biar lah, alu ni, kerana luni tu mahu dah kah? Tilu belulu le. Kami yang belulu le, kami cakap lumai awam lah, cakap lumai mahu, cakap mantra dilan tu dah sangat pinya hiri otapa, tu orang yang nak kena macam kena. Pihak yang gongji tu, tiada yang gongji tu, cakap mati diri sih le. Di lu belulu le soro kala piao su le piao di le la. Le piao le di le piao su de ka de pau na yau ji piao bi lo de ja min yau ji po la. Oh, de chile. Ba le de. Oh, de chile ne. Ho de ja min ni ga tu la le lo de chile. Kami ya oh ma ye. Na du de ja min pi bi lo ma. Sin na mya to ma ko la so ka lo. Kami mo lo ya. Yo tu ma shet min tu shet. Zaman ni tu cina, apa le? Kami ayah orang ni kan, hari ya terada tahu. Cina lalu leza lalu cina santa cina bar. Zaman ni kan, yang nama tu mak soga mele yogi ye. Zaman ni kurang kalau tamam pukula toda bala. Toda mana soga mele, aku kan tu ye terada tahu lalu do santa dah. Ibya, kami ayah kaimara terada tahu. Alom benar leza cina mianu le biasa rumah. Lunuji topa boda ko, tajam ni ga leya ye lebi roma tomba siku pusore biya, kana bo bayau lo, pati lo bale, padu ye siku kantai dale. Tajam siku kantai de bogore bijine soye, namade tesade ya go naja mana biro kudo kamu miam biuba, obla. Namane upadaga goyi taizwane amyopada tadana go piusu sansauba. Hobi no? Namato damiya lada taya tabya tadamina zani tabya.
Bebe Mimego, Yuzuba, Yuyaba, South Shosaba. Not the minute ago as an email, ain't down ye, but my leve. Tamia la dane Yuzu, South Shao need a Unajimia did the Bogore. Ain't now Uzimiane. Mibago, Jesus said that Midego. The Jam Miniga, Shikure. Oblai. The John Tessadea, Canania, Wipatana, the Aripomia, Adodade. Mekudu Pinida, Bogorego, Badu Shikole. The Jami Shiko died at Bogo Banachele, Bonia. Yega, Dabonia, Gara, Ugula, Wando, Ubanaga, Tami, Nabo, Dambo, Dendi, Tinamadami, Madali. The John to all not to Ragondo. The Jami Shiko died at Bogore, DJ, Harry, a chef, Lonjan, Jizo, on Canabo, Baya, on Lojame. They Dajan, Nisa Kanya, Kanajiga, Bantesa. Nisa Yamidi, Yanga. They thought that it is a kili darega. The Moriara Choya, the Yaga, the Savanache, the Jamin should go tight there, Bogori, Pit out. Yaju, Tanju, Amuba, Dagna, Jugo, Trebo, Tyrant, 9 door, 9 Dagon, Famigon, Amigon, Pagon, Duragon, Yedana Aria, a Sijiri, Pijabazi, look tight doing, Nai, sit one look, Toja Osubia. Tadu Kana season ya do web sine do we do Saka Ludan in Pibare Shimya Jibia do Pibaye Lagon season ya Kedagana Sanyogan Pibayan Panja Shota Abadi Shindumya Jibia Madi Ludan with Yagu Sierra Viaji Kuza Kabia Garagabi Lakan Bina Bayan Okota Umio Paiko Abade Tamu ne the Riverland Bobai Midazu and Yai, Madi Ludan with Jen Nesson and Ade Saka Ludan Bibayan, Adunyimu Ujojo Uni, Banayimu Udalo and Paiko Abade. Tadu, Ikamuga, Serenadi, Desadida, Botinya, Achido, Ataubandi, Chiba Sedadi, Tadu. Celebi, Conedami, Amiakamu Ludangwe, Jack Salede, the Don Conatawa, Saka Ludabi Bayan, Uya Mone, Usani, Apeko Abade. Ikamuga, Sedanadi, Desadida, Bodinya, Achido, Ataubandi, Chiba Sedadi, Tadu.
ဆက်လက်ပြီးသင်္ကန်းချင်းဆက်ကလူတန်းပေးပါရန်ဒေါ်မြင့်မြင့်ဝေနဲ့ဒေါ်စုစုဝေအားဖိတ်ခေါ်အပ်ပါတယ် တဲ့ဘက်ကမလားမတဲ့ဘက်ကမလားမတဲ့ရဘုံမကမရတယ် သာဓုသာဓုသာဓုဆက်လက်ပြီးဒေါ်သန်းသန်းစင်အားယေရှုရဲ့ဥထိန်လင်းမိသားစုမှလူတော်ဝင်ချံ9000ဥသက်လွင်တော်ရှုမိသားစုတို့မှလူတော်ဝင်ချံ9000စုစုပေါင်းကျပ်သိန်းအားဆက်ကလူတန်းပေးပါရန်ဥသက်လွင်နဲ့ဒေါ်ချိုအားဖိတ်ခေါ်အပ်ပါတယ် ကဲလူမဟိုဟိုကဲတာလူခါ သာဓုသာဓုသာဓုကွယ်လွန်သူဥဒ္ဓနီဒေါ်စမ်းမြေရယေရှု၏သာဥဒန်းစောဒေါ်ဆူဆူအလူငွေကျပ်သိန်းလူတန်းပါတယ်ရှင်ဗျာဒီအတွက်ကြောင့်ဒေါ်ညွန့်ရင်နဲ့သမီးဒေါ်ဆူဆူအားဆက်ကလူတန်းပေးပါရန်ပန်ကြားအပ်ပါတယ် ညီမလေးလားကဲလေ သာဓုသာဓုသာဓုဆက်လက်ပြီးဆရာတော်ဘုရားကြီးအာနဝကမ္မလူတန်းကိုကျက်သိန်းအားဦးစန်းလိုက်ဒေါ်လာကြီးသမီးရွှေစင်လိုက်မွေးနေ့ကုသိုလ်ရှင်များကလာရောက်လူတန်းပေးပါရန်ပန်ကြားပါတယ် သာဓုသာဓုစုစုပေါင်းလူတန်းငွေကျပ်4,40,000 1,900 ကျပ်တိတိဖြစ်ပါတယ်ခင်ဗျာလူတန်းမှုစုစုတို့တွေရေစက်ချအမှုမောဒတရားချင်းမြင့်ပေးပါရန်ရိုသေစွာပန်ကြားလျှောက်ထားအပ်ပါသည်ရှင်မြတ်ကြီးဗျာ